မြင်လာပါမြန်မာပလက်ဖောင် else, trips, problems, းရဲ့တနည် <d> းတည um ်းသတင်းမျ goals, ာ again, းစူးစီးတင်ဆက်မှုစီစဉ်ခန့်နေကြိုးစို့လိုက်ပါတယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတင်္ခေါင်းစဉ်တွေကတော့စင်ကာပူမှာပိုင်ဆိုင်ထားတဲ့မြန်မာစစ်ဘိုလ်ချုပ်များရဲ့နိုင်ငံသားဝင်ဈေးများကိုထိန်ချုပ်ရန်အတွက်အမေရိကန်နဲ့စင်ကာပူဆွေးနွေးတယ်ဆိုတဲ့တင်မြန်မာရေးအာစီယံနေနဲ့ပြည်တွင်းရေးဝန်မစွက်ရေးမှုပေါ်ပြန်သုံးသက်တင်ကြောင်းမလေးရှားနိုင်ငံသားရဲ့ဝင်ကြီးပြောတယ်ဆိုတဲ့တင်တည်ကျွတ်ကလာပြန်လဲလွတ်မြောက်လာသည့်တင်္ခေါင်းစဉ်မှာ၁၆ခုရှိတယ်ဆိုတဲ့တင် ဂျပန်မီရုံပေါ်ကွဲမှုကနေလေထူတဲ့ပေတပေါင်းကြော်အထိပြမောက်တဲ့မီကိုတွေမောက်ထုပ်ခဲ့ရဆိုတဲ့တင်အလီတလီယာလေကြောင်းလိုင်းရဲ့လေယာဉ်မဲဟောင်းများယူနီဖောင်းချွတ်ပြီးအတွင်ကန်ဝစ်စုံပြေဆန္နာထုတ်ပေါ်ရဆိုတဲ့တင်စတာတွေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးကျင်တဲ့တဲ့ပုဂ္ဂောတော့စင်ကာပူမှာပိုင်ဆိုင်ထားတဲ့မြန်မာစစ်ပို့ကြုံများရဲ့နိုင်ငံချမ်းဂွေစင်းများကိုထိမ့်ချုပ်ရန်အတွက်အမေရိကန်နဲ့စင်ကာပူဆွေးနွေးရဆိုတဲ့တင်ကိုတင်ဆက်ပေးကြပါမယ် စင်ကာပူနိုင်ငံမှာပိုင်ဆိုင်ထားတဲ့မြန်မာစစ်ဗိုလ်ချုပ်များရဲ့နိုင်ငံသားဝင်စင်းများကိုထိန်ချုပ်ရန်အတွက်အမေရိကန်နဲ့စင်ကာပူတို့ဆွေးနွေးခဲ့တယ်လို့အမေရိကန်နိုင်ငံသား၏ဝင်ကြီးဌာန American Direct Chollet က၎င်းရဲ့လူမှုကွန်ရက် Twitter ကသတင်းပြောကြားထားပါတယ်။အတိုင်းမင်က Direct Chollet ဟာအောက်တိုဘာလ20ရက်နေ့ကစင်ကာပူငွေကြေးအာဏာပိုင်ဖွဲ့ရဲ့ဒုတိယမန်နေဂျင်းဒရိုင်ဗာနဲ့တွေ့ဆုံပြီးမြန်မာစစ်ဗိုလ်ချုပ်များရဲ့စင်ကာပူနိုင်ငံမှာပိုင်ဆိုင်ထားတဲ့နိုင်ငံသားဝင်စင်းများကိုထိန်ချုပ်ရန်အတွက်ဆွေးနွေးခဲ့တယ်လို့သိရပါတယ်။ဒါအပြင်စင်ကာပူနိုင်ငံသား၏ဝင်ကြီးနယ်လည်းတွေ့ဆုံခဲ့ပြီး မြန်မာနိုင်ငံပေါ်ဝင်ဒေတာရင်းကိစ္စရက်တွေကိုဆွေးနွေးကြရတယ်လို့ဆိုပါရယ်။အမေရိကန်နိုင်ငံသားရဲ့ဝင်ကြီးឋတာအတိုင်ပင်ခံဒဲရက်ဂျိုလယ်ဦးဆောင်တဲ့အမေရိကန်ကိုယ်စားလှယ်အဖွဲ့ဟာမြန်မာနိုင်ငံရေးနဲ့ဆက်လင်းပြီးအောက်တိုဘာလ18ရက်နေ့မှ22ရက်နေ့ထိထိုင်းစင်ကာပူနဲ့အင်ဒိုနီးရှားနိုင်ငံများသို့သွားရောက်နေရတယ်ဖြစ်ပါရယ်။မြန်မာရေးအာစီအေနေနဲ့ပြည်တွင်းရေးဝန်မဆွက်ရေးမူပေါ်ပြန်တုံ့တက်တင်ကြောင်းမလေးရှားနိုင်ငံသားရဲ့ဝင်ကြီးပြောရယ်ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါရယ်။ မြန်မာနိုင်ငံရဲ့ကြက်တဲကာလမှာအာဆီယံဖွဲ့ဝင်နိုင်ငံများအနေနဲ့ပြည်တွင်းရေးဝယ်မဆွဲရေးဆိုသည့်မူဝါဒတည်အပ်ပေါ်ကိုပြန်လည်တုံ့တက်တည်နေပြီဖြစ်တယ်လို့မလေးရှားနိုင်ငံသားရဲ့ဝန်ကြီး Saifuddin Abdullah ကပြောဆိုလိုက်ပါတယ်။ယနေ့မြန်မာနိုင်ငံရဲ့လူခွင်ရေးဆိုင်ရာအွန်လိုင်းဆွေးနွေးပွဲတစ်ခုမှာမလေးရှားနိုင်ငံသားရဲ့ဝန်ကြီးကဆွေးနွေးတဲ့တစ်ခုကြာကင်ဆွဲထားတဲ့အာဆီယံဖွဲ့ဝင်နိုင်ငံများရဲ့ပြည်တွင်းရေးဝယ်မဆွဲရေးမူပေါ်ဝေဖန်ပြောဆိုခဲ့တာဖြစ်ပါရဲ့။ကျွန်တော်တို့ဟာပြည်ထနာအရေးကိစ္စတွေကိုဖြည့်ချင်းဆောင်ရွက်ရမယ်အရေးကိနေရှောင်းဖို့ ဒီကြားဝင်မဆွဲရေးမှုကိုကာကွယ်တခုအနေနဲ့အသုံးပြုလို့မရနိုင်ဘူးဆိုတဲ့အချက်ကိုလည်းပြောဆိုခဲ့တာရှိတယ်လို့၎င်းကဆိုပါတယ်။ဒါ့အပြင်အာဆီယံနေနဲ့ထိရောက်မှုရှိသည့်စုံပြတ်ချက်များကိုမြ мян ဆက်စပ်ချမှတ်လှုပ်ဆောင်နိုင်စွမ်းမရှိခြင်းအတွက်ပြည်တွင်းရေးဝန်မဆွဲရေးမှုကအဓိကအရင်းခံအကြောင်းတရားတခုဖြစ်တယ်လို့လည်းထပ်ပါပုဂ္ဂိုလ်ကထပ်မံပြောပါတယ်။ထို့နောက်အာဆီယံထဲဒီစီဝေတို့စစ်ကောင်စီအားဖိကြားခြင်းမပြုခဲ့သည့်ဖြစ်စဉ်မှဂျုံတော့ဂျုံငယ်စုံပြတ်ချက်တခုဖြစ်တယ်လို့ lambda လပိုင်းမှာကျင်ပါမယ် G7RCN ဝင်ကြီးစင်စွန်းတွေဘက်တို့ဖိတ်ကြားမှာမဟုတ်ကြောင်း UK စိုးရွက်ကထုတ်ပြန်ထားတာလည်းဖြစ်ပါတဲ့တည်င်းကျွတ်ကာလာပြောင်းလဲလွတ်မြောက်လာသည့်တည်င်းသမား19ဦးရှိတဲ့ဆွဲတည်င်းကိုတင်ဆက်ပေးကြပါတယ်ယခုတည်င်းကျွတ်ကာလာမှာလွတ်ငင်းသက်သက်တွင်ဖြင့်နိုင်ငံတကာရှိအချင်းတော်အတီတီမာပြောင်းလဲလွတ်မြောက်လာသည့်တည်င်းသမား19ဦးရှိတယ်လို့မြန်မာ Press Freedom Index ရဲ့အစီအစဉ်ထုတ်ပြန်ကြေးရသိရပါတယ် စက္ကန့်စည်းကစံနာပြယာမှာအကြောင်းမျိုးမျိုးကြောင့်အချင်းချဖန်စည်းခံခဲ့ရတဲ့ဦးရည်ဆိုင်နေရသူ900ကျော်ကိုအမှုပိတ်သေးကပြန်လဲလွတ်ပေးလျက်ရှိတာဖြစ်ပါရယ်ထို့သောလူငယ်သက်တောင့်ပြည့်ပြန်လဲလွတ်ပေးရမှာ DDB နဲ့မြစည်းမတည်နှထာနာတို့မှတည်နှသမားများအပါအဝင်ဒေတာရင်းတည်နှထာနာမှတည်နှသမားများအများပြလဲပြန်လဲလွတ်မြောက်လာတဲ့အစည်းအဝေးမှာပါဝင်ခဲ့တာပါယခုတည်နှကျကာလတွင်ပြန်လဲလွတ်မြောက်လာသည့်တည်နှသမားဦး16ဦးရှိသည့်အတွက်စုစုပေါင်းဖန်စည်းခံထားရသူ52ဦးရှိသည့်နှင့်35ဦးဆက်လက်ဖန်စည်းခံထားရဆဲဖြစ်တယ်လို့ မြန်မာ press freedom intv ရဲ့စင်္ရေးထုတ်ပြန်ကြေးရတည်ရပါရဲထို့နောက်ပြန်လဲလွမြောက်လာသည့်သတင်းသမားစင်္ရင်ဒီအော်တိုဘာလ19ရက်နေ့နဲ့အော်တိုဘာလ20ရက်နေ့တို့မှာလွမြောက်လာသည့်များစင်္ရင်ဖြစ်ပြီးယခုရက်ပိုင်းအတွင်းမှာလဲကြက်ရှိသည့်ဖန်စီခန်းသားရသူချိုထတ်မှတ်လွရင်ရှိနေတာလဲဖြစ်ပါရဲဆက်လက်ပြီးဂျပန်မီရောပေါက်ကွယ်မှုကနေလေလုတဲ့ပေတတောင်းကြော်တီပြာမှုန့်နဲ့မီကိုတွေမှုတ်ထုတ်ခဲ့တဲ့ဆွေသတင်းကိုတင်ဆက်ပေးကြပါရဲ အဒူဝလာ20ရေနေဒေတာဆန်တော်ဂျေမနက်ခင်း7:34မိနစ်မှာဂျပန်ကျူရှုကျွန်းပေါ်ကအီဆိုမီရောင်ဟာပေါက်ကွဲမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။မီးရောင်ပေါက်ကွဲမှုကနေချော်ရီဘူးတွေနဲ့แก๊สဘူးတွေမှုတ်ထုတ်ခဲ့ပြီးမီးရောင်ကြောင့်ကလေးလွင့်စင်ခဲ့တာပြာမှုန်နေပါတယ်။မီးခိုးငွေတွေဟာအမြင့်ပေ1000ကျော်လေထဲထိရောက်ခဲ့တယ်လို့ပြည်တွင်းသတင်းစာ Daily Mega ဖော်ပြထားပါတယ်။မီးရောင်ပေါက်ကွဲမှုဖြစ်ပွားပြီးနောက်တာဝန်တဲ့သူတွေဟာဘေးလွတ်ရာသို့ပြေးဆင်းခဲ့ကြရပြီးလူသေးဆုံးမှုတွေတော့မရှိဘူးလို့သတင်းတွေကဆိုပါတယ်။ ဆိုပါအစ်ဆိုမီတော်ဟာပြေးခဲ့တဲ့2016ခုနှစ်တုန်းကအကြီးကျယ်ပေါက်ကွဲမှုဖြစ်ပွားခဲ့ပြီးအဲဒီတုန်းကမီတော်ကပြမုံတွေဟာအမြင့်9မိုင်ကောင်းကျင်တဲ့အထိပြန့်နှံ့ခဲ့တယ်လို့သိရပါတယ်။မီတော်ဟာကျရှူကျွံစွာတောင်ပတ်မှာတရှိပြီးခီးတွားဆွဲဆောင်မှုနေရာလေးဖြစ်ကမီတော်ပေါက်ကွဲမှုဖြစ်ပွားချိန်မှာဆိုရင်ခီးတွားဘတ်စ်ကဒါဇင်နဲ့ချီမော်တော်ကားတွေများစွာကတောင်ရဲ့ခီးတွားအလယ်ပတ်နေရာမှာရပ်တန့်ထားခဲ့ကြတယ်လို့ဆိုပါတယ်။မီတော်ပေါက်ကွဲမှုကြောင့်ခီးတွားတွေတောင်တက်သမားတွေဟာဘေးလွတ်ရာသို့အလည်မြန်ထွက်ခွာခဲ့ကြပြီး ကျေဇူးရည်တဲ့နေ့ကမီရန်ပေါက်ကွဲမှုကနေထွက်လာတဲ့ပြာမောက်တွေကြောင့်မပြေးနိုင်ဘဲတောင်ပေါ်မှာပိတ်မိနေတဲ့တောင်တက်သမားတွေခီးတွားရရှိမှရှိဆိုတာကိုရှာပွေးကယ်ဆယ်မှုတွေလှုပ်ဆောင်နေခဲ့တာလည်းဖြစ်ပါတယ်။နောက်ဆုံးတဲ့ဒီနေ့နဲ့အာလီတာလီယာလေကြောင်းလိုင်းရဲ့လေယာဉ်မယ်ဟောင်းများယူနီဖောင်းချုပ်ပြီးအသွင်ကံဝတ်ဆောင်ပြီးဆန္နာထုပ်ပေါ်ရဲဆွဲတဲ့နေ့ကိုတင်ဆက်ပေးကြပါမယ်။မကြသေးခင်ကပဲရဆိုင်လိုက်ပြီးဖြစ်တဲ့အီတလီလေကြောင်းလိုင်းအာလီတာလီယာလေကြောင်းရဲ့လေယာဉ်မယ်ဟောင်းများဟာယူနီဖောင်းချုပ်ပြီးဆန္နာထုပ်ပေါ်မှုတည်းရဲ့ပြည်ခဲ့တဲ့ပုံရုံတွေကပြုလုပ်ခဲ့ပါရဲ။ ဒွိဉငံများသာဝစ်စင်တာတဲ့အလီတာလီယာလေကျောင်းလေမြေဟောင်းများဟာညီသက်ဆန္ဒနဲ့ပဲယောမမျိုးရဲ့မြို့လေကောင်းမှာအတန်တိတ်ဆန္ဒထုတ်ပေါ်ခဲ့ကြတာပါအလီတာလီယာလေကျောင်းလိုက်ရဲ့လေမြေဟောင်း50ဦးဟာညီညာညာစီတန်းပြီးယူနီဖောင်းနဲ့အသွဆုံးပစ္စည်းမျိုးကိုချုပ်ကာလက်မှတ်ပေါ်သို့ခြတာခဲ့တဲ့ပြင်တောက်ဖနက်မျိုးကိုပါချုပ်ကာမိနစ်အနေငယ်ကန်ညီသက်ဆန္ဒပြခဲ့ကြပါတယ်သူနောက်ယူနီဖောင်းနဲ့အသွဆုံးပစ္စည်းမျိုးကိုပြန်လဲဝစ်စင်က၅တို့ကအလီတာလီယာဝန်တန်းနေဖြစ်ကြတယ်လို့ဟိတ်ကျွေးခဲ့တာပဲဖြစ်ပါတယ် ဝင်က <T rib forums> ြ <an> ီးစင်ပြပြမှုချိန်ကြမ်းပြစွာဖြစ်ပေါ်နေကြတဲ့အီတလီလေကြောင်း Alitalia ဟာ Autobala 15ရက်နေမှာပဲနောက်ဆုံးပြန်တမ်းမှုကိုပြုလုပ်ခဲ့တာဖြစ်ပါရယ် Alitalia လေကြောင်းကိုတော့ ITA လေကြောင်းကုမ္ပဏီမှဝယ်ယူလိုက်တာဖြစ်ပြီး Alitalia လေကြောင်းပိုင်းလေရင်အချို့နဲ့ပြန်တမ်းမှုများဆက်လုပ်မှာပဲဖြစ်ပါရယ်ကုမ္ပဏီသစ်ဖြစ်တဲ့ ITA ဟာ Alitalia လေကြောင်းလိုင်းကိုဝယ်ယူလိုက်ပြီးမြူလား Alitalia လေကြောင်းဝန်ထမ်းတောက်ကြော်တွေကမှဝန်ထမ်းဦးရေ3000กว่าသတ်လက်ခန့်ထားခဲ့တယ်လို့သိရပါရယ် ITA မှာဆက်လက်လုပ်ကံရတဲ့ဝန်ထမ်းတွေကလည်း ပုံမှန်လက်စားထက်နေပါတဲ့ပမာဏကိုဒါရရှိခဲ့ကြရတယ်လို့တမကအရာရှိများကပြောဆိုထားတာလည်းဖြစ်ပါရတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနိဒါသတင်းများစူးစီးတင်ဆက်မှုစီစဉ်ကိုတင်းလာနေမှာတောက်ကြနေသည့်ညနေ6:00နာရီခွဲချိန်မှာတင်ဆက်ပေးနေပါရတယ်။ကျေးဇူးတင်ပါတယ်